တို့လည်းဒီလိုမျိုးဟိုအပြန်လာလက်ညှိုးထိုးဝေဖန်တဲ့အခြေအနေတွေထဲမှာကျွန်တော်တို့ကိုယ်တိုင်ပါခဲ့ကြတယ်ကျွန်တော်လည်းပါခဲ့တာပြန်စဉ်းစားကြည့်တဲ့အခါကျတော့တစ်ဖက်ကကိုယ့်ကိုလက်ညှိုးထိုးနေတဲ့လူတွေပြန်ကြည့်တဲ့အခါစစ်ကောင်စီရဲ့တပ်သေးလို့တန်တရားရှိနိုင်တဲ့လူတွေပါတယ်လို့တစ်ဖက်ကလည်းတော်လန်ရေးကိုစေတနာထက်တန်တဲ့လူတွေပါတာပဲအမြင်မတူကြတာနားလည်မှုမတူကြအဲ့ဒီမှာကျွန်တော်ပြောချင်တာကဘာလဲဆိုတော့အဲ့ဒီနှစ်ဖက်စလုံးမှာအများစုကတော့တော်လန်ရေးပေါ်မှာစေတနာလွန်ကဲရာကနေပြီးတော့အချင်းချင်းကြားမှာထားရမယ့်တတိနဲ့တန်တရားအချိုးမညီဖြစ်သွားကြတာအလောင်းမင်္ဂလာပါ MM မြန်မာရှင်နေမှကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လင်းနဲ့ပတ်သက်တဲ့သတင်းထိုးသတင်းအကောင့်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်လေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းပြရအောင်ဘင်းနာက notify ခေါင်းလေးကိုပဲနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်တတိထားရမှာတဲ့တန်နေရဘတ်မှာပို့ပြီးဂျိုင်သွားပြီးတော့အဲ့ဒီတန်နေရကကြီးထွားလာတန်နေရကအချိုးများလာပြီးတော့အချင်းချင်းလက်ညှိုးထိုးပြီးတော့ပြစ်တင်ကြတာเนาะဟိုဝေဖန်ကြတဲ့အဆင့်တွေကိုရောက်သွားရာကနေပြီးတော့ဘတ်တွေကွဲလာအမှန်တော့တက်ရှူတွေးခွဲတာကနည်းနည်းတော်လန်ရစ်ပေါ်မှာစေတနာလွန်ကဲကြရာကနေပြီးတော့အချင်းချင်းထားရမယ့်တတိတခါလွန်တန်တရားကလွန်ကဲသွားပြီးတော့ဘတ်တွေကွဲသွားကြအဲ့ဒီမှာအုပ်စုတွေဖြစ်လာကြတယ်အာဟိုအုပ်စုဒီအုပ်စုတွေကျွန်တော်တို့အဲ့ဒါကတတိမထားရင်ကျွန်တော်ဟိုရှေ့မှာပြောခဲ့သလိုပါကျွန်တော်တို့ကအောင်မြင်မှုနော်နီးနဲ့ဝါးနဲ့စောက်ထားတဲ့ဖျားလိုပါပဲကြီးတင်ကန်နေကြမှအဲ့ဒီနီးတွေဝါးတွေအစီမကတ်ရင်ငုံငနဲ့ပြိုကျသွားနိုင်တဲ့ထီးတောင်မတင်လိုက်ရပဲဖြစ်မယ်ဆိုတာမျိုးပေါ့ကျွန်တော်တို့တွေတတိမထားရင်အဲ့ဒီအကွဲပြဲပိုကြီးမသွားလိမ့်မယ်လို့ကျွန်တော်စိုးရိမ်မိတယ်ကျွန်တော်ကိုယ်တိုင်လည်းအတက်နိုင်ဆုံးဒါရှင်းခြင်းပဲပေါ့နော်အခုနာကကျွန်တော်ပြောသလိုတော်လန်ရေးပေါ်မှာစေတနာလွန်ကဲပြီးတော့အချင်းချင်းကြားမှာလဲထားရမယ့်တတိတဲ့တန်နေရတွေလွန်ကဲသွားရာကနေအကွဲပြက်ဖြစ်နေကြတာတွေကိုအားလုံးပြန်ဆင်ခြင်ကြပါပြန်ပြီးထိမ့်သိမ့်ကြပါဟုတ်ပြီခင်ဗျားတို့မင်းတို့ကလည်းတော်လန်ရေးပေါ်မှာစေတနာထားလို့ငါတို့ပေါ်မှာနားလည်မှုလွဲတာငါတို့ကလည်းတော်လန်ရေးပေါ်မှာစေတနာထားလို့နားလည်မှုလွဲတာအဲ့ဒီနားလည်မှုလွဲနေတဲ့အဖွဲ့တွေကတော်လိုင်းဘောမှာစေတနာမှန်ရင်နောက်တစ်ဆင့်တက်ပြီးတော့စဉ်းစားလို့ရတယ်အဲ့ဒါကဘာလဲဆိုတော့စူးစူးဝါးဝါးဖြစ်နေတဲ့အခြေအနေမှာအဓိကကြတဲ့ဒီဘက်နဘက်လို့ခွဲလိုက်မယ်ဆိုရင်တော့မှစူးစူးဝါးဝါးဖြစ်နေတဲ့ဘက်နဘက်မှာအဓိကကြတဲ့ခေါင်းဆောင်ကနည်းနည်းလေးပဲရှိလိမ့်မယ်အဲ့ဒီခေါင်းဆောင်တွေတွဲဆုံဆွေးနွေးပြီးတော့အဖြေရှာညှိနှိုင်းလိုက်ကြမယ်ဆိုလို့ရှိရင်ဒီအကွဲပြဲကအေးဆေးသွားမယ်ကိစ္စနော်ไล่จ๋าตัวได้นะฮะล่ะยันได้ไล่ล่ะ sorry ไล่ไล่เนเน่จ๋าตัวแล้วอีกกันจ้ะเนาะตะเกร้อไอ้บัณฑบัตก้วยตัวได้โหลบัณฑบัตโหลပြောมั้ยส่วนตอนมาเปลี่ยนจ๋าล่ะဘဏ္ဍဘတ်လို့တွေးမယ်ဆိုလို့ရှင်တော်မလေးကျွန်တော်ထင်တယ်အဲ့ဒီမှာခေါင်းဆောင်နေတဲ့လူကအ ਨੇ စုပဲရှိလေအဲ့ဒီအ ਨੇ စုသောခေါင်းဆောင်တွေကပြည်စုံဆွေးနွေးပြီးအဖြေရှာလိုက်ကြမယ်ဆိုလို့ရှင်ညီညွတ်သွားမှာဘာဖြစ်စေချင်တယ်လဲနော်တယောက်နဲ့တယောက်ကတော့တွေးခေါ်ပုံချင်းတူချင်မှတူလိမ့်မယ်နော်နားလည်ပုံချင်းတူချင်မှတူလိမ့်မယ်ဒါပေမဲ့ညှိနှိုင်းရမှာကျွန်တော်တို့ဒီမှာဟိုလက်တလောပြုစုထားတဲ့ဒီ Federal Charter လို့ဟာမျိုးမှာတောင်မှဒီဒီစုံလုံး꽌ပြားမှုတွေကိုအပြန်အလှန်လေးစားအတိအမှတ်ပြုတ်ရမယ်။နော်။ကျွန်တော်တို့တဟဇာတာဖြစ်ချင်းနဲ့မတူ꽌ပြားမှုတွေကိုလက်ခံညှိညွတ်ချင်းဆိုတာပါတာပဲ။နော်ကျွန်တော်တို့ဘာလို့မလုပ်နိုင်ရမှာလဲ။ဒီကနေ့ခေတ်စားနေတဲ့အာဆွေးနွေးဆွေးနွေးမှုဆွေးနွေးမှုဆိုတဲ့ဇကားမှာလိုအပ်ရင်ကျွန်တော်တို့ရန်သူနဲ့တောင်မှဆွေးနွေးရအောင်မယ်။အနေထား။ကျွန်တော်တို့အချင်းချင်းကဘာဖြစ်လို့ကနဦးမဆွေးနွေးနိုင်ကြရမှာလဲ။ကျွန်တော်တို့အချင်းချင်းကြားမှာလိုအပ်ရင်ရန်သူနဲ့တောင်ဆွေးနွေးရမယ့်အနေထားမှာကျွန်တော်တို့အချင်းချင်းကြားကြမှာဘာလို့မာနတွေဖြစ်နေကြလဲပေါ့ကျွန်တော်အဲ့ဒါတွေတော့
ခါတည်းကနားမလဲဘူးဒါပေမဲ့အဲ့ဒီအတွက်လိပ်ပြလုံးတာတခုကကျွန်တော်တို့ကဟိုရုံးကလေးကအဲ့ဒီဆွေးနွေးမှုကိုတံပိုးထားတယ်အခုလည်းတံပိုးထားသေးပဲအခုကွဲနေတဲ့လူတွေအားလုံးလည်းအဲ့ဒီဟာကိုတံပိုးထားကြစေခြင်းနဲ့ကျွန်တော်တို့ zoom meeting တွေလုပ်နေကြတာပဲလူ100 200နဲ့ zoom meeting တွေလုပ်နေတာဟုတ်ပြီဒီကနေ့ဘက်ကွဲနေတဲ့နှစ်ဖက်အားလုံးမျက်နှာချင်းဆိုင်ပေါ့ public မဟုတ်ဘူးဆိုရင်တောင်မှကျွန်တော်တို့ဘာလို့တွေ့ဆုံဆွေးနွေးမှုတွေတစ်ချိန်တစ်ချိန်သုံးချိန်မရရင်၄ချိန်၅ချိန်ဘာလို့မလုပ်နိုင်ရမှာလဲကျွန်တော်စဉ်းစားတယ်ဘယ်သူကမလုပ်ချင်တာလဲအဲ့ဒါမလုပ်ချင်တဲ့လူကအဆိုးပဲအဲ့ဒါဆိုရင်တော့နားလည်မှုလွဲတာမဟုတ်ဘဲနဲ့အခြားသဘောတရားတစ်ခုဆောင်းလိမ့်မယ်အဲ့ဒီအကြောင်းကပြန်စီဖို့လည်းမလွယ်ဘူးကျွန်တော်ကတော့အဲ့ဓာတွေကိုလည်းဆွေးနွေးဖြေရှာကြစေခြင်းတကယ်ဆိုရင်ရန်သူကပြို့တော့မှာပဲနော်အဲ့ဒီမှာကျွန်တော်တို့ချင်းကကွဲပြဲနေလို့ဒါပေမဲ့တခုပြောချင်တာကျွန်တော်တို့ပြည်သူတွေပေါ့နော်ဥမာဟိုဒီဘက်မှာလဲဟာဘုန်းကဘုန်းကဟိုဘက်မှာလဲသူတို့နာမည်တခုနဲ့ဘယ်သူဘယ်သူဘယ်အဖွဲ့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 ဆိုပြီးတော့အဲ့လိုလူပုဂ္ဂိုလ်တွေအဖွဲ့တွေနဲ့ဘတ်ကွဲကြတာရှိအခုတော့ရှိတာပေါ့ဘတ်လုံးဝမခွဲရဘူးလားဆိုတော့ခွဲတော့ခွဲရမယ်ဘတ်မလိုက်ရဘူးဆိုရင်လိုက်ရမယ်အဲ့ဒါဘယ်ဘက်ကိုခွဲပြီးဘယ်ဘက်ကိုရက်ရမလဲဘယ်ဘက်ကိုလိုက်ရမလဲဆိုရင်ကျွန်တော်ပြောချင်တာကတော့အဖွဲ့စည်းတွေလူပုဂ္ဂိုလ်တွေဆိုတဲ့အမှန်တရားဘက်ကိုပဲရက်ပါဘတ်ခွဲရင်လည်းအမှန်တရားဆိုတာဘက်မှာပဲရက်ပါလူပုဂ္ဂိုလ်အမည်အဖွဲ့စည်းအမည်တွေနဲ့ဘတ်မခွဲပါနဲ့ဘတ်လိုက်ရရှိရင်လည်းအမှန်တရားဘက်ကိုလိုက်ပါနော်ကျွန်တော်တို့အဲ့လိုပြောခြင်းတယ်အေးဟုတ်ပြီအဖြစ်မနေခဲ့ဘတ်ခွဲနေတဲ့ထားကြပါတော့နော်အဲ့ဒီလိုမျိုးဆိုရင်တောင်မှကျွန်တော်ယင်ထဲမှာရှိတဲ့အမှန်တရားကိုပြောပြနော်ကျွန်တော်တို့ဘတ်ဆိုတာထက်နော်ပြည်သူကရွေးချယ်ရမှာပြည်သူရွေးချယ်လိုက်တဲ့ဘတ်ကတာရလက်အမှန်ဖြစ်စေခြင်းတယ်အဲ့ဒါကျွန်တော်ဆန္ဒအမှန်ပဲအချိန်နေရနားလည်မှုလွဲလို့ဆက်ပြီးတော့ဘတ်ကွဲနေမယ်ဆိုရင်တောင်မှရတဲ့ကိစ္စမရှိဘူးကျွန်တော်တို့ကိုမရွေးချယ်လဲကိစ္စမရှိဘူးဒီသူရွေးချယ်လိုက်တဲ့ဘက်ကအမှန်တရားမဖြစ်မှာပဲကျွန်တော်တော့စိုးတယ်။နော်အဲဒါတွေလည်းပြောခြင်းတယ်ကျွန်တော်တို့ပြည်သူတွေအနေနဲ့ဆင်ခြင်ကြဖို့လိုပြီ။ခေါင်းဆောင်တွေအနေနဲ့လည်းဒါတွေကိုဆင်ခြင်ကြဖို့လိုပြီပေါ့။လိုင်းကျသွားတာထစ်သွား။ဟမ်ထစ်သွားတယ်ပြန်တက်ပြီလားဟုတ်ကဲ့ပါမရွေးလဲကိစ္စမရှိပါဘူးကျွန်တော်တို့ကအရွေးချယ်ခံဖို့ဒေါ်လာရေးလုတ်ခဲ့ကြတာလည်းမဟုတ်ဘူးเนาะကျွန်တော်တို့ကိုယ်တိုင်ပြည်သူအတွက်ဘာလုပ်ရမယ်ဆိုတဲ့လမ်းကြောင်းကိုကျွန်တော်တို့ကအရွေးချယ်ပြီးဖောက်ခဲ့ကြတာဖြစ်တယ်ကျွန်တော်ပြောသလိုပဲကိစ္စမရှိဘူးကျွန်တော်တို့ပြည်သူတွေကိုကျွန်တော်စိတ်မဆိုးဘူးเนาะဟိုလူပဲကြာစိတ်ကံစားချက်တွေဖြစ်ခဲ့ဘူးတဲ့ဒါမှမဟုတ်စိစစ်ပြန်သွေးရင်ကျွန်တော်တို့ပြည်သူတွေအဲ့ဒီလိုအသိဉာဏ်တွေဝေဝါးသွားတာတွေနော်အဲဒီဆုံးဖြတ်ချက်တွေတလွဲတချော်တွေဖြစ်ကုန်တာတွေအမြင်တွေတလွဲတချော်တွေဖြစ်ကုန်တာကွာတရားခံကတော့နှစ်ရှည်လာများစနစ်တကျဖျက်ဆီးခဲ့ကြတဲ့စစ်တပ်ပြဒီစစ်တပ်ကတော့တော့ဆိုးတယ်ကျွန်တော်တို့နိုင်ငံရဲ့နော်တဘာဝတရားစာတအရင်းမြစ်တွေကိုလည်းစနစ်တကျမသုံးစွဲနိုင်ခဲ့တယ်လို့ကျွန်တော်တို့နိုင်ငံရဲ့လူသားအရင်းမြစ်တွေကိုလည်းစနစ်တကျပြိုးမထောင်နိုင်ခဲ့ဘူးအဲ့ဒီအပြင်တော့တဘာဝတရားစာတပစ္စည်းတွေကိုစီးမဲ့ကမ်းမဲ့သုံးခဲ့တယ်လို့လူသားအရင်းမြစ်တွေကိုလည်းစီးမဲ့ကမ်းမဲ့ဖျက်ဆီးခဲ့တယ်အဲ့လိုဖျက်ဆီးခံလိုက်ရတဲ့လူသားတွေပေါ့နော်ကိုမှန်နေလို့ထင်နေတောင်မှအသွေးမှားတာတွေရှိနေကြမှာပဲအဲ့တော့ကျွန်တော်မှားတာလားခင်ဗျားတို့မှားတာလားနော်ကျွန်တော်တို့ဘယ်သူမှအတိအကျမပြောနိုင်ဘူးအဲ့တော့ခင်ဗျားတို့ကျွန်တော်ပုံမှာအမားလို့မြင်နေရင်လည်းကျွန်တော်စိတ်မဆိုးကျင်တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုနကပြောသလိုပေါ့ခင်ဗျားတို့ရွေးချယ်မှုကအမှန်ကန်ပါသေးလို့ပဲကျွန်တော်ကတော့ဆန္ဒပြုတယ်နော်ကျွန်တော်တို့တိုက်နေတာကိုကကျွန်တော်တို့ယာရုအတွက်တိုက်နေရလဲမဟုတ်ဘူးစီးစိန်ဥစ္စာအတွက်တိုက်နေတာလဲမဟုတ်ဘူးထိုက်တင်အားလို့ဆိုတာကောင်းဆောင်တယောက်ဖြစ်လာလို့ဒီကနေ့ထိုက်တင်တဲ့တတ်တာမှုတွေကျွန်တော်တခြားရဲဘော်တွေထဲရနေတယ်နော်အဲ့ဒီပုံမှာလည်းကျွန်တော်လိပ်ပြာလုံးလုံးခံစားနေတာမဟုတ်ဘူးနော်ကျွန်တော်တို့ဒီရှေ့မှာခင်ဗျားတို့ဒီကြမှာဒီလိမ့်မှာ2021အစောပိုင်းမှာအိတ်ဆရာနေရာတွေမလွယ်ခဲ့ဘူးเนาะကျွန်တော်တို့ထမင်းခဲတောင်မှဟင်းမပါပဲစားခဲ့ရတယ်ပထမဆုံးဟင်းဆိုတာကကျွန်တော်နဲ့အတူလောက်ခဲ့တဲ့ရဲဘော်လေးတွေမှတ်မိခြင်းမှတ်မိပါလိမ့်မယ်ကျွန်တော်တို့တောထဲမှာမိုးဦးကြမှာပောက်တဲ့ကပြင်းချင်ရွက်ကိုရေနဲ့ကြိုပြီးတော့ထမင်းပြူခဲကိုဆွတ်ပြီးကျွန်တော်တို့စားခဲ့ရတာအဲ့လိုမျိုးအခြေအနေတွေကျွန်တော်တို့ကဖြတ်တန်းပြီးမှလာခဲ့တာရှင်းမှာ
bahkan ini sila melu, mula lembiro, jenar itu dua dijan segugian bi jenar itu dilang upau ke ramu, akan mending yang dini ini, lalu bawa dia mesra di lejaraga, jenar itu di dulu dua yu cegi rawa, jenar itu yu cekan yang lo dilu dilu dah mau bu, elah jam kerja masih bau, si masih bau, no, ajar di dulu yu cegi bab bab mampir je jenar itu, ajar jenar biola, mana jenar itu โอ้ยดูเลยที่มาโอ้ผมมองเรื่องเรียนเบี้ยวไหมสุลเชียนจันนรุลลอลอเจลูกบุกอยากพูดจีอยากได้จ่ายเงินส่วนนั้นเสียบูจูดีนะเสียโอซูโกจันนรุลได้ยังเนาะแต่เกิดว่าจันนรุลมูรีน่าสนิทดีอาจารย์สิ่งใดเดียร์เจมูอามาเรอดุยโกอามาเรอะไรบ้างโกจันนรุลว่าโดนยาวมาเดี๋ยวละเอ้าจังจันนรุลนี่เนี่ย โอ้เบี้ยวเสียสิ่งใดเลยจันนรุเบี้ยวนี่จันนรุโอ้เขมยาลูเบลูมีนเล่ารามาดิวนะจันนรุมีเนี่ยดอลลาร์ยี่การ์ดจันนรุเล่นอะไรกันนะตะคุเรนะมาบีบูเพราะฉะนั้นเนี่ยดอลลาร์ยามะฮาริบาร์เลยดุยคนเนี่ยเอาหน้าเนี่ยดอลลาร์ยามะฮาริบาร์เลยนั่นลงด้านเนี่ยดอลลาร์ยามะฮาริบาร์เลยจริงๆอ่ะมาเร็วจริงๆอ่ะมาเร็วจริงๆไต่เพียบีดอลลาร์ยามะฮาริบาร์เลย โดยยิ่งอยู่ไอ้หน้าจันนรุเล่นเนี่ยดอลลาร์ยามาเรื่อยๆเลยบัจจันเนี่ยดอลลาร์ยามาเรื่อยๆเลยนั่นลงด้านเนี่ยโอนน้องเนี่ยดอลลาร์ยามาเรื่อยๆเอ้าจังจันนรุเล่นเนี่ยเลยดอลลาร์เนี่ยบัจจันเนี่ยเลยดอลลาร์เนี่ยโอนน้องเนี่ยนั่นลงด้านเนี่ยเลยจันนรุดอลลาร์นี่